ခင်လေးစားရပါတော့နှွေးမိသားစုပေါင်းတို့ရေအလုံးမဲမင်္ဂလာပါနော်နှွေးဖက်မလီ channel လေးကနေစူးစူးလိုက်ပါတယ်နော်ဒီကနေ့မှာတော့တော်လန်ကလောင်ရှင်နှင်းရင်တွေရေမြစ်ကွေလူလူတော်လန်ရေးစာစဉ်ဤအတွဲတဲအမှတ်20ရင်းဖော်ပြထားသည့်ကဗျာကဏ္ဍမှာကဗျာတစ်ပုဒ်ဖြစ်တယ်ဒီကဗျာဟာနောက်ဆုံးပွဲသိမ့်ခရာဖြစ်ပါစေဆိုတဲ့ကဗျာလေးတစ်ပုဒ်ကိုရွတ်ဖတ်ပေးပါမယ်နော်နေနဲ့အတူတူနားဆင်ပေးကြပါအောင်ရှင်ဒီကဗျာဟာနောက်ဆုံးပွဲသိမ့်ခရာဖြစ်ပါစေငါတို့အဆုတ်ကရှုပ်ဆုပ်လိုက်တဲ့လေမှာဘန်ကာတွေပါဝါမျက်မှန်တွေစီဆိုးပန်းရိုက်တွေမလိုဘူးစီတောက်ရှင်ရဲဝံမှုဟာ360ကင်မရာလိုကတုပောက်ကစောင့်နေတဲ့ဗျိုင်းတွေရေရေဆန်ငါးတွေဟာဘယ်လောက်တောင်တွေကပါရေရှားပါစေဒါရဏပရိမရွတ်ဘူးမိုးခေါင်ကြော်စွာမတင်ဘူးကို့အတက်နဲ့ကိုသာတရားဓမ္မကိုလွန်ဆွဲမယ်ရရလက်နဲ့ညံမြေကတုံနဲ့တန်မဏိစိတ်ဓာတ်ဟာငါတို့ဘဝနဲ့ကူးခတ်နေတဲ့အတောင်တွေပဲကျန်းကုံလားမိမကုံဘူးမိကုံလားပြပုံတဲအလံမလဲပဲစွတ်တိုးဝင်ကြရောင်နေလာတဲ့အခါမာဂျူရီမီးလုံးဝါရီအောက်ကဆောက်ချိုးလုံးပြက်ခဲရတဲ့ဟော်လိုဂီတာဝိုင်းတွေကို heavy rock တချင်းတွေလို့ရောင်နေလာတဲ့အခါလက်ဖက်ရည်ဆိုင်စပွဲဝိုင်းကနေရှော့ထိုးဖြတ်ထုတ်တာခံလိုက်ရတဲ့လူငယ်ဘဝရဲ့ပျော်မြွတ်မှုတွေကိုကပအကောင်းဆုံးတိုက်စင်မှုတွေလိုရောင်နီလာတဲ့အခါတစ်ချိန်ကမျက်ရည်ဆက်လက်ဥကွဲတိုက်ပြက်ခဲ့ရတဲ့မိသားစုထမင်းဝိုင်းလေးတွေကိုငပိရည်နဲ့တို့စရာအထုအမြုပ်တွေလိုရောင်နီလာတဲ့အခါကြောင်တက်ခေါင်းလောင်းတွေသွေးအလင်းလင်းခခဲ့ရတဲ့စာသင်ခန်းကြီးတွေကိုဖြူလွတ်လွတ်ပလာစာရွက်လေးတွေလိုငါတို့အစိအတာမဲ့စွာပြန်ကြမယ်ကွယ်တက်တန်လိုလူအခွင့်အရေးညနေတွေအားကောင်းမောင်းတန်ရေလိုင်းတွေလိုစေချောတက်အိမ်မက်ချူရီဒိုင်နမိုရဲ့ပြခွက်တွေလိုဒီမိုကရေစီတမိုင်းတစ်စစ်ချိုးစာမျက်နှာတွေဘယ်လိုပါလဲရိုက်ချိုးခဲ့တဲ့တနတ်တွေကိုကပမချေဘူးမဟုတ်လားရှဲဘော်တို့လာစုယုံလေတမဏိစိတ်တက်တွေစနက်ဖြုတ်ဖောက်ခွဲမင်းသားကောင်းဆောင်ထားတဲ့ဘလူးတွေမှာသက်ဆိုးရှည်စရာတန်တရာအစွဲငုတ်ငုတ်တာကြံ့လေတော့ရဲ့နှင်းရင်တွေဟုတ်ကဲ့ပါရှင်တော်လန်ကလောင်ရှင်နှင်းရင်တွေရဲ့မြစ်ကွေလူလူတော်လန်ရင်စာစင်မှာဖော်ပြထားတဲ့ကြပြားလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြပေးခဲ့တာပဲဖြစ်ပါရဲ့ရှင်ဒီနေ့အတူတူဆုံးထိနာဆင်ပေးခဲ့တဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နော်စိတ်ခင်လေးစားရပါတော့နှွေးမိသားစုတို့ရေတော်လန်နေ့ရက်တွေတိုင်းမှာအဆအဆရရခရူဆိုင်ပြီးခရီးဆုံးထိနှွေးတို့အတူတူအားတင်းကြော်ဖြတ်ကြမယ်နော်ဒီကဗျာလေးတွေကလိုပဲရောင်နေလာတဲ့အခါမှာတစ်ချိန်လုံးဝမျက်ရည်ဆက်လက်နဲ့ဥကွဲတိုက်ပြတ်ခဲ့ရတဲ့မိသားစုထမင်းဝိုင်းလေးတွေတိုင်းပြန်လဲစုံစည်းကြမယ်နော်